အဲ့ဒီလေပဲပါတော့အဲ့ဒီလေပဲမှာဟောတဲ့တရားပါတော့အမေရှိတယ်အဖေရှိတယ်လေးစားရမယ့်ပုဂ္ဂိုလ်ရှိတယ်ဖျားရှိတယ်တန်ခါရှိတယ်နော်ကိုယ်ဆွေးတွေမျိုးတွေရှိတယ်လူကြီးရှိတယ်လူငယ်ရှိတယ်ပြည်သားရှိတယ်လူမိုက်ရှိတယ်နော်အရှိနေတဲ့ဟောတာလားအဲ့ဒါက ကမ္ဘိရှင်တဲ့သူလို့ခေါ်တယ်။သမုဒိသစ္စာလည်းပဲလို့ခေါ်တယ်။အဲ့ဒီပဲမှာဟောတာရပါတယ်လို့ဆိုရင်မေတ္တာသုတ်တို့မင်္ဂလာသုတ်တို့လူကျင်ဝင်တဲ့ပတ်သက်တဲ့သင်္ခါလောဝါရသုတ်တို့ဆိုပြီးတော့မြတ်စွာဘုရားကအနတ္တသုတ္တမဆိုရင်အေးလူဖြစ်လာလို့ရှိရင်မျက်စိနှလုံးရှိရမယ်။တေကစိဝါရဲ့မျက်စိနှစ်ကကိုယ့်ရဲ့တရားကောင်းတဲ့မျက်စိ အမြင်နဲ့ကိုရှိရမယ်လို့ခေါ်တာအဲ့ဒါတွေကသမုဒိသစ္စာလေးလို့ခေါ်တယ်။လေပဲကျင်သွားမယ်။လေပဲကျင်သွားရောမဖြစ်နဲ့။ရောလို့ရှိရင်ရှုပ်ထွေးသွားလိမ့်မယ်။နော်။အဲ့ဒီလေပဲကလူတွေလိုက်နာရတယ်။လူအသေးပြီးတော့တဘောအနေတဘောကူပြောင်းနေတယ်။ဒါသမုဒိသစ္စာလေးပဲ။သူပေရာယတိအာ ဒီဘင်္ဂရာပြဆောပြတံပြဋိက္ခံပြီးတော့ပါရမီစေဝါဖြစ်ခြင်းနဲ့နောက်ဆုံးဘဝမှာဝိတ္တရမင်းဖြစ်တယ်ဝိတ္တရမင်းလက်ထက်မှာလည်းပဲပါရမီဖြစ်တယ်နောက်ပြီးတဲ့အခါကျတော့နတ်ပြရောက်တယ်နတ်ပြကနေတကလူပြသိတ္တရမင်းသားဘဝတရားခြင်းတဲ့အခါဖျားဖြစ်တယ်အဲ့ဒါသမုဒိသစ္စာလေးပဲ ကွန်မရှင်နဲ့သူကပြောတာလောကမှာလမ်းကြောင်းကအဲ့ဒီလမ်းကြောင်းတိုင်းသွားလို့ရှိရင်လူဘဝမှာချမ်းသာကြောင်းတရားတွေမကောင်းမှုတွေကိုရှောင်ကျဉ်ကောင်းတာတွေကိုပြုတ်လုပ်ပြီးတော့ဘဝတစ်ခုနဲ့တစ်ခုเนาะအစဉ်ပြေပြီးတော့တစ်ဆင့်နဲ့တစ်ဆင့်မြင်သွားတယ်ကမ္ဘာတက္ကတာ ကတ္တလေကိုယ်ပဲဥစ္စာရှိတယ်။ဝီရိပွားလို့ရှိဆိုကိုယ်ဆိုင်ပြောတဲ့ကိုယ်ရိတ်သိမ်းရတယ်။ဒါတွေကကွန်မရှင်နဲ့ထရုသ်လို့ခေါ်တဲ့ဘေးစစ်လေးပဲဟောတာ။မဟုတ်လားဆိုဟုတ်တယ်။ဟုတ်တယ်။အဲ့ဒီလေပဲအတိုင်းလိုက်တာကျင့်သုံးခြင်းအပြင်လူတွေဟာချမ်းသာဒုက္ခရနိုင်။ အတော်သင့်ဆင်းရဲဒုက္ခတွေအများကြီးတက်တာပြီးတော့ချမ်းသာဒုက္ခရတယ်။ကောင်းရဘဝရောက်တယ်၊နတ်ပြည့်ရောက်တယ်၊ပြပပြည့်ရောက်တယ်၊လူစင်တဲ့မြင့်တယ်။မကောက်တတ်လို့ရင်အပေကြတယ်၊ငရဲခံရမယ်၊တရေတရိစာပြိတ္တဖို့ရောက်မယ်။လူတွေရဲ့လိုက်နာတဲ့စရိုက်နဲ့ပတ်သက်ပြီးဟောတာတွေ အဲ့ဒီတရားတွေဆုံးမသွန်တဲ့တရားတွေမှတ်သမျှဟာကွန်ဗင်ရှင်းနဲ့ထရုသ်သဘုဒ္ဓသစ္စာလေးပဲဟောတာအဲ့ဒါဘေးစစ်လေးပဲဒီလေးပဲဟောတာဘာသာတိုင်းရှိတယ်မြတ်စွာဘုရားရဲ့ပုံနော်လူတော်လူကောင်းဖြစ်အောင်ဆုံးမသွန်တဲ့အဲ့ဒီလေးပဲအတိုင်းသွားလို့ရှိရင်ဘဝမှာမချမ်းသာဘူးလားချမ်းသာတယ် ဒါပေမဲ့အဲ့ဒီလေပဲမှာလုံလို့မရတာရှိတယ်။ပါလေမသိအောင်လုပ်လို့မရဘူး။အဲ့ဒီလေပဲနဲ့သွားတဲ့လူကနောက်ဆုံးတနေ့သိပါပဲ။သိခြင်းစင်ရဲ့ဆိုတာကိုဘယ်သူမှမလုပ်ဘူး။နော်။သိဥမ္မာပြမပြရောက်လည်းသိပါပဲ။နတ်ပြရောက်လည်းသိပါ။ကောင်းငင်ပုံရောက်လည်းသိပါပဲ။ယေကြည်တဲ့ရောက်လည်းသိပါပဲ။ အဲ့ဒီသေးခြင်းဆိုတဲ့တရားဟာတတတတတကျုံရမယ်။သို့တော့မသေးခင်တော့ကောက်ကောက်နေရမယ်။ဘဝစတဲ့
ဖြစ်ဦးနာသည်သာတိပစ္ဆယသရမရဏဒီတိုင်းနေပါပဲဒါကကွန်မစ်ရှင်နဲ့ truth လေးပဲမှာဟောတာ absolute truth ဆိုတဲ့ပရမတ္ထသစ္စာလေးပဲကြတော့အဘိဆိုတာမရှိဘူးအဖေမရှိဘူးလူဆိုတာမရှိဘူးနတ်မရှိဘူးငါပြမမရှိဘူးတတဝါဆိုတာမရှိဘူးချုပ်ပြောလိုက်တယ်စနော်အဲ့ဒါက absolute truth လေးပဲကပြောတာအဲ့ဒီပါရှိတော့စေဒုက္ခရှိတယ်ဒုက္ခနိရောဓရှိတယ်ဒီတကူပဲရှိတယ်တရောမရှိဘူးပါရှိတော့မမြဲတဲ့ဒုက္ခပဲရှိတယ်ယတနေဆန်တဒုက္ခဒုက္ခဆိုတာဘယ်သူပြောတာလဲယုံနဲ့နာမည်ရှိတယ်လို့ပြောတာဖင်နိုမီနာလို့သုံးနေရှိတယ်ဖင်နိုမီနာဆိုတာတရောမဟုတ်ဘူးတဘာဝတရားတသက်ပဲအဘိဆိုရလည်းမရှိဘူးဖိဆိုရလည်းမရှိဘူးပညာရှိဆိုရလည်းမရှိဘူးလူမိုက်လည်းမရှိဘူးဘုံကြီးဆိုရလည်းမရှိဘူးလူဆိုရလည်းမရှိဘူးပါရှိရုပ်နဲ့နဲ့တကူပဲရှိတယ်အဘ္ဆလုတ်လည်းပဲကြတော့နော်အဲ့တော့မြတ်စွာဘုရားကဟောတယ်ပုပ္ပိစေဝဟံဣဒရဟိစာဒုက္ခင်စေဝပညာပေမိဒုက္ကသသနိရောဓံငါဟာတဲ့အရင်တော့ကလည်းပဲအရင်တော့ကရောအခုရောဘယ်တော့ကပဲဖြစ်ဖြစ်လောကကြီးမှာတကယ်ရှိတာဒုက္ခနဲ့ဒုက္ခနိရောဓတိတ်ကိုပဲရှိတယ်လို့ပြောတယ်။နော်ယုံနဲ့သည့်ဒုက္ခအဲ့ဒီဒုက္ခဆိုတဲ့ယုံနဲ့ချုပ်တဲ့အစဉ်ရှိတယ်။ဒီကုပဲရှိတယ်လို့ဟောတာ။တတဝါကိုမဟုတ်ဘူးလို့ဟော။နော်အဲ့ဒါကပါတော့ absolute truthပရမတ္ထသစ္စာလေအဲ့ဒါနဲ့သွားမယောနဲ့တလေသည့်တို့တကန့်သည့်တာနော်သွားရဲ့ရှုပ်ကုန်လိမ့်မယ်သွားမယောနဲ့ဘုရားဗဒံအဲ့ဒါဒီယောကိုရှုပ်ရတာကအဲ့ဒီလေပဲကိုရောက်မှအသိလွတ်မယ်သိတာမရှိတော့ဘာလို့သိတာမရှိတော့သာတိနိရောဓာစရာမရဏနိရောဓောမွေးရမှာမရှိဥရသေးတာပဲရှိမှာမွေးနေသေးတော့မဲ့ဥပါပဲသေးမှာပဲအဲ့ကြတော့သာတိနိရောဓာမွေးဖွားခြင်းဆိုတဲ့သာတိချုပ်ငြိမ်သွားတဲ့အခါမှာစရာမရဏနိရောဓောဥရတဲ့သိရတဲ့ဆိုတာချုပ်ပဲအဲ့ဒါပဲဟောတာနော်အဲ့တော့အဲ့ဒီနှစ်ခုကိုဘုရားပဲတရားမှာနစင်ရှိတယ်ဆိုတာသိကြပါဦးမှာပုံလို့တယ်။သွားပြီးတော့မယောနဲ့ဟိုလေဘဲကတစ်ခုဒီလေဘဲကတစ်ခုအဲ့တော့ကိုကြိုက်တာရွေးနော်အသေးမလွတ်တာကသတ္တရာအသေးလွတ်တာကနိဗ္ဗာန်တစ်ခုနဲ့တစ်ခုတူလားမတူသတ္တရာရဲ့လေနေချင်းသေးတယ်နိဗ္ဗာန်နဲ့ရချင်းတော့ဟိန္ဒရာသွားပါရဟိန္ဒရာနာမှာနိဗ္ဗာန်ရှိတန်တရားရဲ့မနေတော့သိပါပဲဟုတ်လားတန်တရားရဲ့နေတော့သိပါပဲတော့ဆုံးမသိတဲ့လေပဲကနိဗ္ဗာန်ပဲရှိတယ်